为啥都北安就不能，全部离亚了，北部离亚了。全部离亚所以呢，没亚的，南美哎，不他妈的不会的。下雨啊呢 ？OK。不他妈的不会的。北部长呢？伊林米嘞？伊林马嘞？喂喂喂！来来来！OK 了，来了，明白了，那阿哥龙，阿比亚来了。加些出来了，别呢？来马比，帮咱米别 ，OK 吧，别。别那社交，别都是这，明白了，别呢？啊，哥们。恐怕啥的，那我咋危险的？啊，危险的。OK， 那阿妈，全部离阿妈，再把一遍，那咱们。OK， 明白了，那看哪里了？阿龙看哪里？OK， 那我们这边打吧嘞，阿妈，住了吧，别闹。那我来，您也，您也来，您也来，老乡我了。也不这么说。怎么说了？你们不老乡？谁不说了？阿妈，住了吧，别。谁说的？老人家谁来去？阿林没去了吗？阿林这边也没有了，不了。那年年年年上我这，忙我这不能骗你了。林啊林嘛那边了。阿妈个住了你，你们兄弟俩那么。啊！谁说的啦？出门的吗？谁说的？我们偷的钱喽！谁说的？不要表来！我的妈！大白木哥，这是不是这样？瞧着这样明白没有？我们这边我们丢了吧？没有？哎，好的。啥别钱，来赌啊，别闹！高了嘛，高了！没来没来。哎，江罗，全部你那皮布里头，大皮里头，你皮别闹，江罗，不然一袋里来你了呗，哈！谁来？谁搞的？谁搞的？啥别钱，赌了吧，别闹！来过来过。中午也没得吧？别呢，出去了吧？别，出去了吧？别呢，出去了吧？别呢。啊，不要了。给单我好了吧？来，喏，阿妈，出去了吧？别呢。全部一挂的，好给吗？
ကိုကြိုက်နေတဲ့ကစားသမားတွေကိုအားပေးလို့ရပါတယ်နော်ဟာတင်လိုက်ပြီးကြာချီဟုတ်ကဲ့စားလို့ချင်းကိုလက်ပါကိုလက်ပါနော်ကဲအမှတ်ကတော့ကိုလက်ပါပဲနော်ရှိကနောက်မိုင်းပါရှိကပိုက်ကောင်းကိုမြင်အောင်ပြန်ပြီးတော့ဖြေးတာနောက်ကြပါရင်တောင်းပါမယ်နော်မင်းလေးမြည်တယ်ဟုတ်တယ်တော့ဝေါကဲဝေးသွားတဲ့တော့ဖိုက်လက်ပါအမ5 level ပဲနော်ဝေးရပါတယ်နော်ဘယ်နာကွင်းလဲဆိုချုံမူလီချုံမူလီကျွန်တော်ချုံမူလီလည်းသိတယ်ဗျာနော်နေရာတော့မသိပါဘူးနော်ကိုပကင်းတော့ဘုဆုံလက်ဆောင်ယူချင်လိုက်တာတဲ့ဩဟုတ်ကဲ့ပြောပေးပါမယ်နော်ကျွန်တော်ဒီဘက်ကဘောကြီးနေဟုတ်ကဲ့ဆက်ပြချင်း left fight ပါဗျာနော် left fight ပါနော်နာကွင်းလဲကိုတဲ့ချုံမူလီ18ပေးပါတယ်တဲ့ဈေးမပြတ်ပါနဲ့ဆရာကြီးเนาะဈေးမပြတ်ပါနဲ့တက်ပါပဲ။ညောင်တော့ကိုယ်ကြောက်ညောင်တော့ကြာ။ဟာလေးဝါလာ။ကဲကျွန်တော်တို့တော့တခါနဲ့တရားလုံးဖိုက်လက်ပဲ။အမကဖိုက်လက်ပါ။ဟယ်လိုဝေးပါလေဗျာเนาะ။စားပြီးချင်းဖိုက်လက်ပါဗျာเนาะ။မော်ဒီပါချင်းမခက်ဖြစ်တော့လားလေ။ Okay ဗျာเนาะစားပြီးချင်းလက်ဖိုက်လက်ပါဗျာเนาะ။ကျေးဇူးတို့192ရောက်မင်္ဂလာပါဗျာနော်192ဘုလုံးပွဲလေးတပတ်တပတ်မြန်မြန်ချင်းပွဲလိုက်နေတယ်လို့ပြောပြန်ပြန်ဆန်းဆန်းဖြစ်နေပါတော့ဗျာနော်စားပြီးချင်းဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတို့လက်ဖိုက်ခင်အောင်အောင်ချုပ်ထိုးထားပြီဗျာနော်ဥပူးမာနေလိုက်ပြီးစွန့်ထန်းပြန်မိသေးတယ်ဒါချစ်ချပေးလိုက်ပြီကြာချစ်ပါပါဗျာကွာအောင်ပါတဲ့ကြာချင်းရနော်ကဘလူးပြောပေးပါလူမာထားတဲ့ပါလေ7 season ရပြီတဲ့ကြားနေတော့ကြီးလေကြီးလေမှာတော့မှာပြီအစည်းအဝေးလာပေါ့တော့မှာ7 season ထိုးနေရပါပြီတဲ့ဟိုလွတ်လာကိုနည်းနည်းမလွတ်ဘူးကြီးဒီဘက်မှာသွားလို့ရတယ်လေဟိုမှာတသားကြီးတို့နားမှာဘယ်ပိုက်ထိုးသွားပြန်ပြီကွာတော့ကျွန်တော်တို့စစ်လက်ပါအမကျွန်မလေးအမတက်ပါတော့ဆက်လက်ပါဗျာ။ဆက်လက်ပါ။ဆက်လက်ပါเนาะကျွန်တော်တို့တို့လိုက်နေနေဖက်ပြရအောင်။ဆက်လက်ပါဗျာ။အဲ့တော့ဆိုလို့ဘယ်လိုလို့ပြောတာမလို့။တိုင်ပဲမလို့တိုင်ပဲမလို့ဘူး။ခြေပလာပေါက်လဲဆိုခြေရတပည့်တင်ခြေရတော့20နဲ့ပါဗျာနော်။ဒီခြေရကျွန်တော်မသိပါဗျာနော်။ခင်အမကကျွန်တော်တို့ဆက်လက်အောင်ဖြစ်သွားခဲ့ပြီဗျာနော်။အဲ့နောက်ကမရပါလို့လို့တောက်။အမဆစ်လက်ပါဗျာနော်မရသေးဘူးညီအမပြောက်သွားတယ်တောက်ခိုင်းဝင်းပြန်ပြီဗျာကြီးတော့တော့တယ်ညီလေးဟုတ်ကဲ့နော်ခိကူလီယာဆိုမရသေးဘူးအမဂျိုမူလီယာတမတ်ထက်တာပဲ7လက်ပါဗျာနော်ဘွယ်မယူကြည့်ယူကြလား7လက်ပါဗျာဖေဘူလီယာကအမကတမတ်မမရသေးဘူးညီချုံဘူလီယာ6မှတ်လား9မှတ်7လက်ပါဗျ7လက်ပြောက်သွားရင်နော်ညီနော်နောက်ပွဲမှာအယူရင်ယူလိုက်တော့နော်ဘာတင်လဲပိုးရဘာဒီရေးကြောင်းမပြောမိလိုက်ဘူးဘာဒီဒုတိယပွဲလိုချင်တော့ကျွန်တော်ရှာထားပေးမယ်ကဲခရင်လေးမာနေနာပြီးစွမ်းတဲ့ဘလော့တက်တယ်အောင်အောင်ဒါရဆက်ပြီးချင်းလက်ဆဲပါမယ်နော်မင်္ဂလာပါကိုထူးတဲ့ကျေးဇူးတင်ပါတယ်ဆက်စပ်နေရမှာနော်လိုင်းချင်းနော်ကျေးဇူးပါဆိုင်ကောဆက်ပြီးထုံးမယ်ဗျာနော်မင်းကလည်းအကြောင်းလေးချုံမူလီဖွဲကနိုင်မောခေါ်လာပါတယ်ဗျာနော်ကကြီးလီကောင်းလာတယ်ကကြီးကလောလောဆယ်နှလုံးရောကကုထားပါတယ်နော်ကျွန်တော်တို့အပေါ်နှလုံးမဟုတ်ပါအောင်နှလုံးပါဟုတ်ကဲ့တူတူမနာခွဲတာသူမနာနဲ့ဘာမှဝယ်နိုင်ပြကြပြီးအချုံကူလီဟုတ်ကဲ့ပါကြာကြီးလာဝယ်နိုင်တော့ကဲကျွန်တော်တို့အမှတ်ကတော့လက်7ပါဗျာနော်ကြာကြီးလာခင်ဗျာကြာယူပါဟုတ်ကဲ့အမှတ်ကြီးမဟုတ်ဘူးမမဟုတ်ဘူးဟယ်လိုဘော်ဒီဝမ်းလာရပါတယ်ရက်ကြီးဟိုကကို7ပါလာဟိုကကို7ပါလာကြာယူပါကိုကစောင်းနေကျွန်တော်ယူလာအဖို့လူကိုကျွန်တော်ဖုံးဆက်တယ်ကိုတို့မကြီးတော့ဟုတ်ကဲ့ပါဗျာနော်ဆာဘင်ချင်း7လက်ပါဗျဟုတ်ဘူးလေဘောဒီနဲ့တူရှိတယ်ထင်လို့ကျွန်တော်လွယ်တယ်ဘုံပဲဆက်လိုက်တာပေါ့ကဲမနေလိုက်ပြအောင်အောင်ကန်ကနေဟောပါလေလက်7ပါဒုတိယဘွဲတကယ်လို့လိုချင်တယ်ဆိုတန်ဖိုင်ပို့ထားလိုက်ပြီဟုတ်ကဲ့ဟုတ်ကဲ့ကြီးရတော့ကိုကြီးရဲ့လဲပေပဲသွားတော့မှာလေလောလောဆယ်အနေထားမှာကြီးကြောရင်တော့မှာချုံမူလီရပဲကြောရတော့မှာအော်ကွာကျွန်တော်ဒီနေ့ကိုထိုးလိုက်တာ
Okay, wait, I'm going to go. Okay, wait, I'm going to go. Hello? Okay, okay, okay. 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 Okay, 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 ba. Sabi je, let's say ba ma bian no. Okay. Ano tay mo ra ba ji, lagay da gan ni mo lo ba ni. Ha dia. Ha dia. Ume, me do ba thong khe le thong khe le chaung le. Du tin ma le. Sa chi ko tin le. Ba ma ne. Naw kwe chu mu li nai me so yin ma li. Okay, ba bian no, sabi je. 7 la โอ้เนี่ยอ่านได้ยินอ่ะโอเคก็จะตัดแล้วโอเคนะเราจะไปกันแล้วเนี่ยตาเลยนะโอเคมากก็จะรู้อากว่าบาดนี่ไม่มีเซเว่นไม่ได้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 
ခဲ့ပြန်ပြီဗျာဟုတ်ကဲ့ဝေးပါလေဗျာနော်ဟုတ်ကဲ့တက်ရှင်းတော့ဆက်ပြီးတော့ဝေးသွားခဲ့တော့ဟုတ်ကဲ့ဗျာကျေးဇူးတင်ပါတယ်ဗျာနော်အပြောရန်ရှင်းနေမှာလေနောက်ပွဲဖြစ်ဖြစ်တယ်ဟုတ်ကဲ့ပါကြပ်လို့နေလေရောင်းမလိုက်ပါထွက်ပါလားလမ်းမြူဒါမနှောင်းနဲ့နော်ကိုသိလက်မလို့ခုနဆဲပင်းအဲ့လက်ပါဗျာနော်မချင်းဘူးလားဒီကနေအမှန်များရချင်းလို့မရဘူးအမှန်ရဩေး sorry sorry ပြောပါဘူးကိုကူမိသွားပြန်ပြီကြာချင်းဖတ်သွားပြန်ပြီဟောပါလေဗျာနိုင်လက်ပါဟုတ်ကဲ့အမှန်ထက်တတ်ပါနိုင်လက်ပါဗျာနော်နိုင်လက်ပါနိုင်လက်ပါကဲစွမ်းထက်ကတော့ဓမ္မမှာမပေးဘူးတဲ့ဗျာကျွေးကြော်လိုက်ပြီနော်ကျွန်တော်တို့သူရဲ့အဖွဲတော်သားတွေကိုသွေးတော်အောင်လို့ကျွေးကြော်လိုက်ပါပြီဓမ္မမှာမပေးဘူးတဲ့ဗျာစွမ်းထက်ကတော့ကျွန်တော်တို့ဟုတ်ကဲ့ပါလားနော်ဘာလို့လောက်ပုံပြီလဲပျော်ပါလေလားဘာလဲချက်လောက်ပြီဘာလဲပေါ့ရောပါမလုပ်နဲ့တော့ဟုတ်ကဲ့ပါဗျာနော်စွန်းထားကတော့တမမပေးပါနဲ့ဆိုပြီးတော့ပြောပါလေဗျာနော်ဟုတ်ပါလေကကြီးပြောတဲ့အတိုင်းပါပဲနော်ကျောင်းကြီးလေးကကြီးပြောတဲ့အတိုင်းပါပဲကျွန်တော်တို့ခဲချုပ်ထထိုးထားပြီဘရင်လေးမာနေနာတဲ့ဘာမှမအောင်အခုခုမိပါပြီမာနေနာတဲ့ကြာချင်းဘရင်လေးပြန်ပြီတယ်မာနေနာပြီအောင်ထက်ကန်ထားတယ်ဘောင်းပါလေဗျာတော့ကျော်လို့ပေါ်ရတော့လက်နိုင်ပါဘယ်လိုလဲဆိုတော့ဖိပူလီနဲ့ချွန်ပူလီနဲ့ပါနော်မိုင်းသားကောင်ကြီးကမမဲနဲ့တော့ချောင်းမဲမမဲနဲ့ချောင်းမဲမမဲနဲ့ဟိုရိုးတာပေါ့မညိုးထိုးမပြောနဲ့တော့ရိုးတာရိုးတာပြောတော့ကွာလေရိုးမမဲကဲပူပူဘယ်တော့မမဲမာနေလိုက်ပြီစွမ်းထက်ဘောင်းပါလေစွမ်းထက်ဘောင်းလို့ပါလားဘောင်းလို့နေဗျာဒီနေ့ကစားကွက်ကတော့ကျွန်တော်တို့ကြာချစ်တယောက်တည်းကိုပဲပေးဖိုက်မလို့လို့နေတာကျွန်တော်တို့စွမ်းထက်ကဒီနေ့ကတော့ပွဲထုတ်လာခဲ့တယ်တွေ့ရတယ်ဗျာနော်ကဲနိုင်လက်ပါဟုတ်ကဲ့စားပြချင်းဟိုပါပဲလက်နိုင်ပါဗျာနော်ဝေးသွားခဲ့ပြီဗျာနော်တွေ့ရကိုကြီးဘယ်လိုညနိုင်နေထဲရမရဘူးပြင်တော့မှောင်နေအောင်ထဲတာမလို့ရိုင်းမထားလေးကိုတပအဲထဲညနေဆောင်ဆိုတော့မှောင်နေကြာချီဝန်ထပ်ဆွဲပုတ်ထားပြီမာနေနာပြီဟဲ့ကောင်းပါနေ19ပါဟုတ်ကဲ့စာပြတ်အမတ်တမတ်တဲ့19ပါဗျာနော်အခုလိုကွင်းချင်းမှာပါလေဗျာနော်ဝင်ရတော့ကျွန်တော်ပြောတဲ့ဓာဘီဆိုတဲ့တိုင်းကလုံးဝအထီကုန်ပြီညိကုန်ပြီကြာပွဲရ19ပါเนาะကျွန်တော်အမ19ပါဗျာเนาะကိုကိုဒီကောင်ဒီကောင်နှိပ်ပြီးတော့တန်းနေရတာမဟုတ်လားအဲဟုတ်တယ်အဲကောင်နှိပ်လိုက်ဝိုင်းနေတယ်ကျွန်တော်ခါတော့အေးနှိပ်ပြီးတော့မနှိပ်ပြတာအမမကောင်းရင်မနှိပ်နဲ့လေကြာသွားမှာမှန်ကောင်းတယ်ကျွန်တော်မနှိပ်ပဲကျွန်တော်မသိဘူးပြန်ထားတာเนาะနှိပ်ပြီးပြန်နှိပ်ပါလားဖြစ်နိုင်ပါဟုတ်ကဲ့ကျွန်တော်ချုံပူလီ3ကိုငိုကြီးပကင်ကွီမျိုးတော်ဆိုးနေပြီဟုတ်ကဲ့စားပစ်ချိန်နိုင်ဝမ်းပါဗျာနော်နိုင်ဝမ်းပါချုံလေးစားပစ်ကတော့ကျွန်တော်တို့ဝေးသွားခဲ့တာဖြစ်ပါလိမ့်နိုင်ဝမ်းပါဗျာနော်ကျွန်တော်တို့အမှတ်ကတော့56 56ဒါသားကြီးကိုပြပေးပါဗျို့တသားကြီးဘေးမှာရှိပါတယ်နော်ကျွန်တော်တို့ကဲချုံလေးနဲ့ကရင်လေးချားပါမယ်
မတက်လေဘုံစာပင်ကပေါက်သွားခဲ့တဲ့အတွက်တန်းဝမ်းပါအမတ်ဆယ်မတ်တက်မှတ်ပါလားနော်သသားကြီးဘုံပါနော်သသားကြီးရဲ့ပြိတ္တကပြပေးပါဆိုလို့နော်အမတ်သသားကြီးရှိပါရဲ့နော်ကျွန်တော်တို့နည်းနည်းအယောင်လေးအလင်းလေးမောင်းနေတယ်နည်းနည်းတတိဝင်နေပြပါနော်ဘာလို့နည်းနည်းဇောင်းလေးဖြစ်တဲ့ခါကျတော့ဒီလိုပေါ့ညနေနေဝင်ဖြစ်ခါနည်းအမောင်လေးဖြစ်သွားတာနော်နားထောင်ပါညီအားရနေဟုတ်ကဲ့ပါเนาะကဲချုံပူလီသုံးဟိုတော့ကျွန်တော်ကူကြီးမျိုးရဲ့ပိုပိုကြီးရဲ့ကိုပကင်းရဲ့ဒီဘွဲပြည့်လို့ရှိတော့နောက်တစ်ဘွဲကျမှာသေးတယ်เนาะတဲဘွဲကနှစ်ဘွဲပါဗျာเนาะမဖြစ်သေးပါဘူးเนาะကျွန်တော်ဒီဘက်ကတော့ဘယ်လိုပဲကြာလာပါလေအကူကတို့အင်မတ်ရဲ့အမရောင်ဆုံးကွင်းရပါဗျာနော်ဟုတ်တယ်ဗျာနော်ကိုကိုခံရေးသသားကြီးကိုပြပေးပါမျိုးဒါကိုကြီးကျွန်တော်ဆုံးတော့ပြလိုက်ပြီလေနော်ခဏနေသသားကြီးဓဘုံရိုက်ဘီနိုင်းဆွဲပြီးတော့မင်းတို့အတန်မူရောက်ဟုတ်ခဏဝဲခဏဝဲကဲ1နတ်ပါနော်ကျွန်တော်လက်ကွာနေတော့1လက်ပါခံပြီလားခံပြီလားလမ်းလင်းကွင်းလာဟုတ်ကဲ့နော်ကျင်းနေညနေဆောင်ဆိုတော့ကျွန်တော်အလင်းနဲ့အမှောင်လှတဲ့အချိန်မှာဆိုတော့ကျွန်တော်တို့တော့ရကြည့်ရတာစင်မကြည့်ဟုတ်ကဲ့ပါဗျာနော်ရှိပါလေဗျာနော်ကိုတရားဆိုဟုတ်ကဲ့ဘူးရုပ်အားနဲ့ချုပ်တာချုပ်ပြန်ကဲကျွန်တော်တို့ကျွန်တော်အောင်းအောင်ဗျာအလောင်းကားထောင်ဗျာတော့ဘူရာပြီးဥပ္ပမာနေထားတဲ့ကြာချီးမောင်းပါလေဒီမျိုးမာထားတဲ့နိုင်စီစီထိုးစေရပြီပေါ်ပေးပါလူများသားပဲဟုတ်တယ်ပြန်နော်ကျွန်တော်လူကတော်တော်များတယ်ဟုတ်ကဲ့နော်ကျွန်တော်တို့ကိုဘောင်ကြီးနောက်နေနေဆုပ်ပေးပါလားအဲโอเคရပြီရပြီအလောက်ဆိုရပြီညီလေးနိုင်ပြီကွာတဲ့အားကြီးနေလို့နော်ကားပဲဘင်းဆိုင်မောင်းပါအော်အော်ကန်ထားလေးဖိုက်တူသွားပြန်ပြီဗျာကျွန်တော်တို့11 1မှာအမှတ်ကတော့ကျွန်တော်တို့ကဲကျွန်တော်အမှတ်တက်ပါလားဗျာနော်11 1 11 1ပါဗျာနော်ကျွန်တော်ချွန်ဘူးဒီကတော့အိမ်ဝင်းအားသာချက်နဲ့တူကျွန်တော်တို့ပွဲဥထွက်မှာတော့အမှတ်ပြက်နဲ့ဖြစ်စီးပြီးတော့ကစားထားတာကိုတွေ့ရတယ်ဗျာနော်ဟုတ်ကဲ့ပါဗျာ11 1မှာကိုစောထေးမင်္ဂလာပါနော်ကိုစည်းကွက်မင်္ဂလာပါအိုက်ရောကြီးကိုင်းနေရှိရတော့မှာနော်ပုံနေကနေကြည့်အတန်ထွက်နေပြီတဲ့ဟုတ်ကဲ့ပါဘောင်းပါလေအောင်းအောင်းချင်းဆက်ဘွားခတ်ပါလေဘာလို့နံပေါက်ခွတ်တင်ခါရသူရကိုရရတော့နော်နည်းနည်းလေးခတ်ရပါလားနော်ဒီဘလူးရုပ်ကလောလောဆယ်ပါအသက်မဝင်သေးလို့ဖြစ်မယ်နော်ကျွန်တော်ပြန်တမ်းမှုအားလေးငယ်ငယ်များယော့နေတယ်ဗျာနော်နောက်ပွဲယူလို့ရလာတယ်ဟုတ်ကဲ့ကျွန်တော်ပြန်ပြောပေးပါမယ်ဘဘကရာဖူဖူဆွမ်းနှက်ကိုတင်ပေးထားတယ်ကရင်လေးမိသွားပြီပြန်တင်ထားခဲ့ပြီအော်အော်ချိတ်ကန်သွားခဲ့တော့အမတ်ရပြီညာဟုတ်ကဲ့နော်တူအလဲဘမှာတူအလဲဘမှာနော်ကျွန်တော်ဝမ်းတာနေတဲ့ဒီလေးအမတ်တူအလဲဘနော်ခဲကျွန်တော်ဒီဖိဘူးတွေနဲ့ချုံဘူးတွေပူလီပူလီနှစ်ပူလီရှင်ပြိုင်နေနေရမှာတော့ကျွန်တော်ဘဲပူလီကအကြီးဆုံးဖြစ်ပြီးတော့ကျွန်တော်တို့ဒါဘဲကွားနဲ့ဖြုတ်မပြုတ်မယ်ဆိုတော့ကျွန်တော်ဟုတ်ကဲ့နော်စောင့်ကြည့်ရမယ်ပြန်နော်လောက်ပွဲကြည့်လားလေကိုကြီးကွားရှင်နေမှာပဲအကောက်တူနဲ့အကောက်တူနဲ့ဝင်မဲ့ပြီးအာလီမရောက်နဲ့နော်ကီလိုစနစ်လာမှာလားဟုတ်ကဲ့လာမှာပါကျွန်တော်တို့ဘယ်လိုပဲဝါအာလီမရောက်နဲ့အာလီမရောက်နဲ့ဘဲချုပ်လေးမိသွားပြီကရင်လေးမနေလိုက်ပြီအောင်းအောင်းတိုက်တူပြန်ပြီဗျာကြာချစ်ဖက်ကဒီကင်လို့ကိုချမ်းချမ်းအောင်လေအမတ်ကအားပြတ်သွားခဲ့ပြီနော်ဒီလိုအမတ်ကဆက်ကမတ်ဟုတ်ကဲ့ပါဗျာနော်နှစ်မှတ်ပဲရှိသေးတယ်ဗျာနော်ဟောပြရအောင်ဟိုကလည်းဆရာကဆက်ထဲတော့ရေးပါပါပါတော့ပြပူလီတုံးကဘယ်သူနိုင်ထားတာလဲဆိုတော့တပွဲတပွဲမှာကိုဖက်ညီလေးရေနော်ပူလီနပူလီဘန်လင်းစုံမဟုတ်ကဲ့ပါဆရာကြီးကားကိုပဲယူဆိုင်မောင်းလို့နော်ပောက်ကတွေဝင်ဝင်မင်းပြီးရေးမနေဘူးဘာလဲဒီမျိုးပါလဲကံပြီးအော်အော်ပိုက်တူပြန်ပြီဗျာအော်အော်ဟဲ့ကံချင်းတော့ကျွန်တော်တို့ကျွန်တော်အရင်ပွဲတွေတုန်းကကျွန်တော်ဟုတ်ကဲ့ပါဗျာနော်ဆက်ခဲ့တယ်လို့ပဲဗျာကျွန်တော်တို့ကိုမင်းသားကြီးတို့နဲ့ပွဲပြောတယ်လို့အမတ်ဂျွန်ဘူလီကတမတ်တက်တက်ပါလားဗျာနော်မှာထားရင်တော့ကျွန်တော်တို့လောကမှာမောဟဆိုတဲ့အလွမ်းတရားတွေပဲကြံခဲ့ဖို့အများတယ်ဗျာနော်ကျွန်တော်တို့ဒီဒေါသတရားကိုရှေ့မှာမထားမဲစိတ်အေးငြိမ်သက်စွာနဲ့ကံချင်းတွေကိုတလုံးချင်းပဲစိတ်ပြီးတော့ကံနိုင်မှသာလျင်ဒါအောင်ပွဲဆိုတာစင်မြဲနိုင်မှုပန်းနိုင်ကိုရောက်ရှိဖို့လိုမယ်ဗျကျွန်တော်တို့လက်ရှိချိန်မှာတော့အောင်ရဲ့စိတ်လှုပ်ရှားမှုနဲ့တပတ်တင်ရကစားသမားတွေရဲ့ပြိသက်တွေရဲ့လောင်ပြောင်စစ်ထိုးမှုပေါ်မှာအောင်ရဲ့ဒါပြင်းထန်တဲ့ဒေါသလျောက်ကန့်ချင်းတွေကလက်ရှိနေတာမှာတော့ဖိုက်ဖို့နေတာကိုမြင်တွေ့ရတယ်ဗျာနော်ကျွန်တော်တို့ဟုတ်ပါတယ်ကျွန်တော်ဒါတော့ကျွန်တော်ချုပ်ကို185မျိုးလောက်ပိုင်ဆိုင်ထားတဲ့ကိုလုံးပဲဖြစ်ပါတယ်ချုပ်ပြိုင်မှာဆိုကြိုက်ရမလို့လာလို့ချုပ်ကတော့မျိုးပေါင်း185မျိုးလောက်ပိုင်ပါတယ်ဒါပေမဲ့ခတ်တဲ့ပွဲကတော့အရှုံးပါပဲဗျာနော်ကျွန်တော်တို့အလူတန်းကတော်တော်ရက်ရောပါတယ်နော်အခုတပွဲလောက်ဆက်ဖေးဘယ်သူဆက်ရမှာပြောဟိုဘက်တော့ကျွန်တော်ကမလူရသူတရဆော့ပေးမယ်โอเคโอเคโอเคဟုတ်ကဲ့ဆက်ပေးပါမယ်နော်စခိုင်းနေတော့ပါတယ်ဆော့ပေးကိုဘောင်နည်းနည်းလေးတိတ်ပေးပါဦးကဲလွတ်ပြီကိုစပွဲပြန်စပါဗျာနော်နောက်ပွဲယူမယ်နော်တဲ့ယောက်ျားလားတဲ့ကဲကရင်လေးမနေလိုက်ပြီ
ဝဲမှုမိသွားပြီမာနေလိုက်ပြီချာချေးဖတ်တာနဲ့အောင်ပြန်ပြီချုပ်လေးမာနေထားပြန်ပြီစွမ်းထက်သူကိုယ်တိုင်တီးပြီးတော့နင်းနေအောင်ပါနဲ့ဗျာနော်ကျွန်တော်တို့တိုင်ကိုကြီးအမှတ်ဘယ်လောက်လဲတိုင်အမှတ်ကျွန်တော်တို့ point 2ဗျာနော်အမှတ်ကမနှစ်မှတ်ပါ point 2ပါဗျာနော်ဟိုဟိုဒီနေ့ပုံနဲ့အပြင်လူလေးရပြန်လာတယ်ကဲပထမပွဲစဉ်ကတော့ကျွန်တော်ဟုတ်ကဲ့ပထမပွဲစဉ်ကတော့ရှင်မလျာနိုင်ကိုအရောက်လန်းကင်နိုင်ခဲ့ပြီဗျာနော်ကျွန်တော်ရှင်မလျာနိုင်သွားပါပြီဗျာနော်နိုင်သွားပါပြီဗျာနောက်မှလားတန်းဆော့မှလားတော့မသိဘူးပွိုင်းလို့ပွိုင်းလာပြီလို့ဆုံးတော့ဒိုင်ရပွိုင်းလို့ပြီးသွားပြီပထမပွဲပြီးသွားပြီပြီးသွားပြီဘယ်နာပွဲတော့ဘွိုင်းနော်နော်လေးဒါပြောတာကတော့လည်းရောရေးတယ်။ဆက်ဝေးလို့လက်ပါလေးမာနေတာပြီ။ဘောင်းပါလေ။ဟွာလာတော့ငယ်ငယ်တောင်းတာ။ဒီလိုတော့မင်းတော့ပြရတာပဲ။ဘောင်းနေတာ။ဘောင်းနေတာ။ဟယ်လို။အမေရလေ။ရတော့ယူမဲ့လူကိုမရှိသေးဘူးလို့ငါကရရင်ပို့ပေးမယ်လို့ပြောဒီလောက်မှပြည့်ပြီတော့ချုံမူဒီဘက်ကပဲထွက်တာပေါ့လို့ချုံမူဒီဘက်ကတော့မရတော့စိတ်ညစ်နေတယ်ဟုတ်ကဲ့ပါနော်အောင်စီရပြို့ပိုင်းပြောဆိုင်ပါမယ်နော်နောက်ဘက်ဟုတ်ကဲ့ပါပြီဟုတ်ကဲ့ပါနော်ဆက်ပွဲတွေလည်းရှိနေများပါနော်ဒီသိန်းတော်လည်းမစော့လျော်ဟုတ်ကဲ့နောက်ဘက်ဆက်ပွဲချင်းပြို့ပိုင်းပါမယ်နော်ရရထွက်တယ်ဟိုကလည်းထွက်တယ်ဒါပေမဲ့အပေါက်ကိစ္စလေးတော့ခဲကင်လေးပါဝါထိုးထားတယ်ဗျနော်ပူပူဆွမ်းထက်ကိုတင်ပြတဲ့နေရာမှာဆွမ်းထက်ဘတ်ထားတယ်ဘလော့မိပြီကြာအဲ့လုံးကတော့ခဲကျွန်တော်ပြောတဲ့အချိန်မှာအလောင်းမြင့်သွားရင်တော့ဆွမ်းထက်ဘလော့ကတော့တောင်းတောင်းကြောက်ဦးဗျနော်နောက်ဘယ်ကြာချီလို့ဘက်ကားတဲ့ယူမယ်တဲ့အစာပြန်ပြီးဒီလေးကြီးလောလောဆယ်ကမရသေးဘူးကြီးပထမပွဲကနေကကြီးတွေကကြာချီတို့ဘက်ကပဲထွက်ထားတာဆိုတော့လေကဲခွေးဘူးကတော့ခွင်ပါဝါအตาလေးပဲထိုးထားခဲ့ပြီအောင်းအောင်းကန်ထားပြီဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာနော်ဒီကိမတ်ကိုလည်းညာပြီးတော့ရောက်ပြီတော့ရတယ်ကဲဒါတော့ကရင်လေးပဲဖြစ်ပြီဗျာနော်ကြော်မယ်ကရင်လေးခွင်ပါဝါထိုးထားပြီပူပူမိသွားပြီကြာချစ်ကိုဖြတ်တင်ထားတယ်ဘတ်ပြန်ပြီဗျာမိပြန်ပြီကဲအောင်းအောင်းကောင်းပါလေမင်္ဂလာပါကိုဗျာနော်ချစ်အောင်ရေမင်္ဂလာပါညီလေးနော်ဘူပွိုင်ဟဲ့ဘုကကြီးပဲလေးပဲမလို့အဲ့တော့ကျွန်တော်မသိသေးပါဘူးနော်တော့ရှိတဲ့ပွဲကိုကြည့်ပြီးတော့ရှိတဲ့ကစားသမားလေးနှစ်ဖက်တင်လို့အကုန်လုံးအားပေးကြပါလို့ဒီကနေ့ကြိုးစီပါတယ်ဗျာနော်ဆုံးမီဟုတ်ကဲ့ပါတသားကြီးကိုပြောပေးပါအဲ့အခုချိန်နဲ့ကိုပေးထားတဲ့လက်စာတွေဟုတ်ကဲ့ပါပြောပေးပါမယ်နော်ဘယ်နေ့မှတင်ထားခဲ့ပြီဘယ်ဘူးချာပေးတာပြီခရင်လေးဟောပါနေနောက်ပဲသူမူဒီဘက်ကဒီတသိန်းနဲ့ဟုတ်ကဲ့ပါအားကြီးနေတို့မြန်မာငွေလားမသိဘူးနော်ဟုတ်ကဲ့အမှတ်တမှတ်တက်ပဲနော်ဖိုးပွိုက်ပါဗျာနော်ဘောနံပါတ်ဘောလေးဖိုးရီကိုဝါမယ်နော်ခပါလာနေယူမယ်တဲ့ဟုတ်ကဲ့ပါလို့ယူကြပါလို့နော်ကိုတို့ဘကိုပဲယူကြပါလားနော်တရားလူတွေမယူကြတော့ပါဘူးဘယင်းလေးမိသွားပြီအောင်းအောင်းပါသွားခဲ့ပြီဗျာနော်ကျွန်တော်ရှေ့ကြရတယ်ဒဲမိသေးတယ်ခရင်လေးပဲဘလော့လေးပေါ်မှာစုံနေခွေးမှုမိသွားပြီတင်နာပြီးကြာချီကောင်းပါလေကစားသမားရတော့တကယ်ရခွတ်တော့မဲ့ကြက်တွေလိုပဲစောင်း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 နဲ့ဗျာကျွန်တော်ဖိကူလီနဲ့ချုံပူလီရဲ့ဒါဘီတွေ့ဆုံမှုတော့ပရိသတ်ကိုလုံးဝအယတာမရီပေးစွမ်းနိုင်တယ်เนาะကျွန်တော်မကြင်ညာတော့ပါဘူးဗျာဒီအတန်နဲ့ကျွန်တော်ရဲ့ဖိကလွမ်းမိုးနေတယ်ဖြစ်တော့တော့เนาะမူးရင်အိတ်နေခွာမင်းကအားပြောတာကိုကြီးပြောတာမှကြားတယ်ဒါပေမဲ့ကိုကြီးကိုကြီးလေးလိုက်ပါဒီမိုးလုံးဝနဲ့လည်းမရှင်းနဲ့အေးပါအားကြီးနေခွာအားကြီးတာဘောလို့အရင်ပေးနေမဟုတ်တော့ဟုတ်ကဲ့ပါဗျာနော်အမကစာပေချင်းစာပေချင်းပြီးမဟုတ်ဘူးအားတို့လောလောတရားပြလိုက်တယ်ဒါနိုင်ငံရေးလုပ်ကြပါဘူးညောင်းမှာတော့ပြောတာမဟုတ်ဘူးညောင်းခေတ်တော့အောင်ပြောနေသလိုပဲနော်ဒီနေ့တဲ့အဲဟုတ်တယ်ဗျဒီနေ့အောင်ကန်ကြီးနေရောတော်များများပိုက်တိုးတယ်ဗျနော်ကျွန်တော်တို့ဒီနေ့ကစားကွက်ကနော်ကျွန်တော်တို့တိတ်ပြီးတော့ခြေမပေါ်ဘူးစာပေချင်းပါနော်
ကိုဘကင်းဝမ်းဝမ်းဆော့မယ်တဲ့မလုပ်ပါနဲ့ဝမ်းဝမ်းကျွန်တော်ရက်ွက်တဲ့ကလေးတို့တောင်မဆော့ပါဘူးဟာကောင်းပါနဲ့အောင်အောင်ကွင်းလေးကနေကန်သွားတာဗျာကရင်လေးရဲ့ကျွန်တော်အနေငယ်များလွဲချုံမှုကိုအောင်အောင်နေပြီးတော့ဖြည့်ဆည်းပါဗျာနော်ကန်ပြီးသွားတာတော့တကယ်ကိုကောင်းမွန်တဲ့ကန်ချင်းမှာဟုတ်ပါတယ်ဗျာနော်သူ့ရဲ့ဘဲဘက်လိုင်းတွေကိုကလေးပြေစကားရမ်းများတာလေအေးပါဒါပြောတာလေဟုတ်တယ်ညီမလေးလို့အဲ့လိုလေးဝမ်းဝမ်းညာမောင်ရင်ကပလူကမလွယ်ဘူးလို့ကျွန်တော်စကားမျိုးပြောတရားပဇက်ပြင်နေတယ်ဗျာဒါလည်းပါလို့ဒါလည်းမန်လေးတွေဝမ်းမန်းလို့လည်းပြောပါလားဘာတော့မှတယောက်တည်းအမှားမဟုတ်ပါဗျာနော်အကုန်လုံးကတော့ဟိုရင်ဖြစ်နေကြတာနော်တယောက်တည်းဆိုရင်ကဲကင်းလေးထိုးထားပြီကြာချင်းဖမ်းတဲ့ခွေးပူတင်တယ်ကြာချင်းကြာချင်းအော်ဘီမီးလေးပြီးသွားပြီပါတယ်ဟုတ်ကဲ့โอเคပါဗျာเนาะ10 point ပါမကအမတ်အမတ်10 point 10 point ပါဗျာเนาะဒီတိုင်းဆိုတော့ဒုတိယပွဲတော့တော်တော်ကြည့်ကောင်းမယ်ဗျာเนาะမနက်ဖန်ကပလူပွဲတဲ့ဘယ်သေးရှိလဲတဲ့ဟုတ်ကဲ့ကပလူပွဲကတော့မနက်ဖန်ကျွန်တော်ချင်းမောင်ရွှေနဲ့ကစုံရွှေဈေးပါပဲเนาะကျွန်တော်တို့မင်းနော်ကိုကပလူကပလူလေးရဲ့ဈေးတော့တမီးကြီးလားလက်ကြည့်ရမှာမေးလို့မရဘူးအဆကနေကဒီလိုဆော့ရင်အမှတ်မကွာဘူးတဲ့ဟုတ်ပါတယ်အားပေးနေတယ်ကြိုးစားတာဟုတ်ကဲ့ပါကိုစင်မျိုးကုတ်ဟုတ်ကဲ့ပြီလေလွင့်စင်သွားခဲ့တယ်ဗျာဟုတ်ကဲ့ပါဗျာနော်ဆာဗစ်ချိန် point 10ပါဗျာနော် point 10ပါအမှတ်ကတော့ကိုကဂိမ်းတော့မလားတဲ့အာညီလေးရဲ့ point ရောက်သေးတာပါမဂိမ်းသေးပါဘူးနော်ညီနော်ဈေးမင်းပြိုးကြီး point မှာမဂိမ်းသေးပါဘူးနော်ဘောတိတာလည်းတို့ချင်မှာလားတိတယ်အဘယ်လိုဒီဘက်ကဖောက်လို့ဘယ်လိုပါပါပုံမျိုးနေတော့ဟုတ်ကဲ့ပါပါကျေးဇူးတင်ပါတယ်ပြောနေရအောင်ဟုတ်ကဲ့ပါတော့ဆိုးနေလိုက်ညင်နေသူများကြည့်နေကွာအဲ့လိုမင်းလောက်ပြီကဘလူးကလိုက်ပြီးတော့နှောက်နေပါတယ်ကျွန်တော်လိုက်ကလေးကိုကလေးမာလာတယ်ပေါ်ကံပြီကဲမိသွားသေးတယ်လွင်စင်ပါတယ်နော်ไดจีเนี่ยญีโกดิเซ้เนี่ยกับบลูก็เซ้บาเนี่ยจนผมโหโลไก่นี่โหลเล่นช่องเล่นจนไม่เซ้เนาะอายุมะนานล่ะเซ้บาเนาะเมียๆเซ้ไปบากับบลูโหจนเราเปลี่ยนเซ้จนเราเซ้มากับบลูโหเซ้ได้อยู่จนแม้ผอกไปบามั้ยเนาะโอเคมีกว่าแกบีมีใช่ครับอันนี้ชิ้นไม่ติดเลยพี่อ่ะเนาะโอเคบาล่ะเนาะเอามาเลย7 chain white7 white ล่ะ white 7โอเค white 7มาอ่ะมากันเนาะจนညီလေးဒါပထမပွဲမဟုတ်ဘူးလေပထမဝုံးမှာညီလေးရေနော်ပထမရဲ့ရှေ့မှာဝုံးကနေပြစ်ကြထားတဲ့တပွဲပါနော်ပထမအော်ဒူအော်ကတက်တက်ရှိတယ်ဒါရှေ့သကားရပြောတာကဲကရင်လေးမာနေလာပြီကောင်းပါလေအောင်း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 တကယ်ဖြည့်ပြီးတော့ကန်နားနဲ့ချင်းနေရတကယ်ကိုကောင်းလုံးနေဗျာနော်ဒါကရင်လေးတော့ရင်ခုန်နေတယ်နဲ့တူနေတယ်မူပါဘူးဗျာနော်ကြည့်ရကရင်လေးကြည့်ရကျွန်တော်မိမမရတော့သေးဘူးเนาะကျွန်တော်တို့အသေးနုနေเนาะကျွန်တော်ကျေရသန်းတစ်ဖက်ကခွဲပုတ်တင်ရပြီဘူမာတင်လာတယ်ကြာချီးခွဲပုတ်သွားပြီเนาะအဖက်ကမောင်းနေကိုပကင်ရေးတယ်ကျွန်တော်ပြန်ပြောင်းပေးမယ်ကျွန်တော်ဘယ်ဟာလုတ်ပေးရမလဲကျွန်တော်စဉ်းစားတယ်တနေရာလဲဆိုတော့ကြီးတို့ချုံမှုလီပါဗျာနော်ကိုင်เนาะချုံမှုလီပါဟိုတနေ့ကအဲပိုတော်ဆိုးဝိုင်းလေးပေါ်တာဟိုဒီကောင်လားစရန်ကြီးထွက်လောက်တယ်ဒီပါမယ်โอเคဆာမချင်းပါဗျာနော်ကိုရလွတ်မနေတော့ကိုကြီးလောက်တာပြိုင်ခဲ့ကြည့်ရအဆင်မပြေကိုရမူးလာတာပဲဟာရမသိဘူးလေးတွေတိုက်ပုံပြီးစိုက်ကလုံးလာโอเคဗျာဘောင်းကစွတ်စွတ်ဆိုတော့လေဟာဟိုမှာကွဲသွားတာဟိုကောင်ကန်လိုက်ရငါမှန်လဲပြီးနေစိတ်ဒုက္ခတွေရောက်နေအေးလို့ဘောင်းတော့ကြီးလေးဟုတ်ပြီစွန်တက်ဟုတ်ပြီစွန်တက်စွန်တက်ကန်ကိုတီကိုဖြစ်တော့ပါဗျာနော်မရဘူးကွာတော့တော့တော့တိုင်းမောပါဗျာနော်โอเคပါဒေါ်လာတိပိတိရလေလွင်းတယ်လေမုံတိုင်းတိုက်ကုန်ပြီရောပုံနေမှာဟုတ်ပါတယ်ဗျာပထမပွဲပါနော်ကိုင်နော်ဒေါ်လာယူလာမဟုတ်ဘူးဒီမှာတော့ငါစုတ်ကန်လိုက်တာကျွန်တော်ဘုံကွဲသွားပြီမှန်လဲလိုက်တာပြစ်လည်သွားတယ်စကောကန်လိုက်တာကျွန်တော်လည်းမထိဘူးထင်နေတာဗောငေးနေလိုက်တာအဲဒီဖက်ကမဆိုးဘူးဗျာနော်ဒီကောင်လေးနဲ့ကြည့်သွားလိုက်ပါနော်เนเนจีอ่ะเอาจีเลยโอ้ยด่านี้เนี่ยไม่จีหรอกมะหมองเหรอมึงอุตส่าห์ได้ตาเน้นกูรอไม่ช้าหลามาเพียงน่ะเน้นช้าไม่เพียงแล้วพี่โหแห่ดิแห่เนี่ยพี่ฉุบเลตะลงทุบทาพี่กะยินเลมาเนนาเนกะกะมาพี่จ้าเนอ้อๆ
အမှတ်ကကျွန်တော်စစ်ပဲရှိသေးတယ်စစ် point ပြန်နော်မဟုတ်လေ7 point ဟုတ်ဒိုင်းအောင်နေကျွန်တော်မသေးဘူး7 7ဟုတ်လား7 point မှာနော်ဟုတ်ကဲ့ပါသားနော်အမားဆိုတာလူတိုင်းရောရှိပါတယ်နော်ဟုတ်ကဲ့အမားနဲ့မကင်းပါဘူးကျွန်တော်လည်းဟိုတနေ့ကကြာအမူးလုံပြီးတော့မမတင်စားနဲ့မှားခဲ့ပါသေးတယ်နော်မော်ဘူးလူမာတာဖြတ်သွားချက်လျှောက်သွားတဲ့ကလေးမကိုမမတင်တာမှတ်သွားတာအဲ့လိုပြောတာကြာချစ်ဖန်းထားတယ်ချုပ်လေးမိတဲ့ချင်းကိုခရင်လေးတင်ထားတယ်အောင်းအောင်ချိတ်ကန်လိုက်ပြီစွမ်းထက်မိသွားပြန်ပြီအောင်းအောင်မတင်ထားနဲ့စွမ်းထက်ပြန်ချပေးပြီကြာချစ်ညာကိုကြီးဟုတ်ကြားပြီကိုကြီးပေါင်းတာတော့အဲ့မရဘူးလေကိုကြီးငောင်ပွဲကမစရသေးဘူးဒါမှမတပွဲပဲရှိတယ်နောက်ဘွယ်ကိုဒီဘွယ်မပြီးတော့သူတို့မပြောသေးဘူးမယူရဲကြတော့တော့ကိုကြီးအမှတ်ပြက်ကြီးရနေပါဗျာနော်အမှတ်ကဟိုဘက်က point ဘက်က7ပါဗျာနော်ဟုတ်ပါစီအချားမှာရှာလို့ရရင်တော့ရှာကြည့်လိုက်ပါโอเคနော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာလည်းရှာပေးကြည့်မယ်ဘွယ်စီအပြည့်ပြည့်ကောင်းလာပါဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ဘွယ်စီဟုတ်ဟို point 6ဖြစ် point 7ဖြစ်နေဟဲ့လားဟဲ့ဘွယ်တော့ဒီဆုံးသွားခဲ့ပြီဗျာโอเคပါဗျာเนาะအခုဆိုရင်ပြဏပွဲက55မှာ